ဒီမှာပါခင်ဗျာယခုကျက်ဆက်တဲ့အစီအစဉ်ကတော့စင်ကာပူရောက်ကြမှာအကြောင်းနားမနစ်စာအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်တွေကိုတပတ်တစ်ခါယခုရေဒီယိုလိုင်းကတစ်ဆင့်ထုတ်လွှင့်နိုင်ဖို့စီစဉ်ထားကြောင်းလည်းအသိပေးပါရစေခင်ဗျာပထမဦးစွာဒီအစီအစဉ်ရဲ့နောက်ခံတဲ့ရေရက်တွေကိုတင်ပြပါရစေစင်ကာပူနိုင်ငံဟာကျွန်တော်တို့ရဲ့မြန်မာနိုင်ငံနဲ့နယ်မြေချင်းနဲ့နှီးစပ်လူမျိုးရေးအ
ဒီနေ့ကိုယ်တို့မိသားစုတွေတိတ်တောင်းနေရာပြည်ဒုတိယမြန်မာပြည်တို့တော်ပေါ်ဆိုနိုင်တော့အောင်စီကားလာပါတယ်အဲ့ဒီအထက်မှာမျိုးချစ်မြန်မာပြည်မျိုးတွေများပြားလာတယ်လို့အမျိုးရေးဆိုရတဲ့တော်သားများလည်းကြော်ရှင်းချမ်းပြပါဒီဆိုင်ကြပါတယ်အဲ့ဒါကြောင့်စင်ကာပူဟာလည်းစစ်အာဏာရှင်ကြဆုံးရေးအဲ့ပွဲဝင်နေရာ၎င်းတစ်ခုဖြစ်ပါတယ်ဒီထက်အရေးကြီးတဲ့ရည်ရွယ်ချက်ကတော့ပြည်တွင်းမှာနို
ဒီနေ့ကျွန်တော်တို့ကပြည်သူ့ရဲ့အသံအတွေကိုပြောပြပါမယ်။ဒီနေ့ကျွန်တော်တို့ကပြည်သူ့ရဲ့အသံအတွေကိုပြောပြပါမယ်ခင်ဗျာ။ဒီမှာနိုင်ငံလက်ရှိမိဘတရားတန်ခါညီကိုညီမများခင်ဗျာ။စင်ကာပူအပါအဝင်နိုင်ငံတကာကမြန်မာများအားလုံးဒီမိုကရေစီရရှိရေးအတွက်ညီညာစွာလှုပ်ရှားနေကြကြောင်းသိစေအပ်ပါတယ်ခင်ဗျာ။ဒီတစ်ပတ်အတွက်တော့စင်ကာပူနိုင်ငံကမြန်မာများရဲ့လှုပ်ရှားမှုအကြောင်းတွေကိုကျွန
ဟုတ်တယ်ရှင်ကျမတို့စင်ကာပူမှာမြန်မာရေလောက်တမ်းမူရာအင်္ဂတန်အားရပြာကောင်းလာပါတယ်ကိုကြီးစက်တင်ဘာရေးကျစတဲ့ရနေ့အခုအချိန်ကြီးအချိန်ဟောကောင်းကောင်းနဲ့ပွဲလဲမျိုးစုံစနေခဲ့တာပါအဲ့ဒီအထက်ကမှဒီကကြတာလေးကိုကျမပြောပြချင်ပါတယ်ရောက်ရအောင်ဒီမှာရေအခုတိုင်းပြည်တွေကပြည်သူတွေအားတက်ရအောင်ပါဟုတ်ပြမတော်စက်ကတော့စင်ကမူနဲ့ကြံတယ်နဲ့အဲ့ဒီကနေတောင်းလိုင်းကိုစင်ကမှာရှိတ
ကျွန်မတို့ရဲ့မိမှုပါရှင်နောက်ထပ်ဒုက္ခမှုတစ်ခုကတော့ဆန္ဒပြမှုများကိုလုံထိန်ထုတ်ထားတဲ့စင်ကာပူနိုင်ငံမှာရှိတဲ့မြန်မာတန်ရုံးရှင်မှာမြန်မာပြည်ရောစင်ကာပူရဲ့အနေနဲ့နိုင်ငံသားသားတွေကတောင်းရတဲ့ဆန္ဒပြခဲ့တာတန်ရုံးကဝင်တဲ့ကောင်းမွန်တဲ့အားဖြင့်ရှိခဲ့ရပါတယ်စင်ကာပူမြန်မာတန်ရုံးကနားအခွင့်အရေးနဲ့မိသားစုတွေရဲ့အကျိုးကိုမြန်မာနိုင်ငံကျင်းပမှာအများဆုံးတောင်းရ
Hey, Nabama, ဒီမှာလည်းငါတို့ဆင်ကာပူရောက်နေမှာများစင်ကာပူလူမျိုးများတက်ရအားပေးခဲ့ပါရှင်ညီမလည်းငါရေးခေါ်ပြောသူတွေတန်ကားတွေဒါမကပဲစင်ကာပူအစိုးရပါလီမန်နဲ့ဒီကပါတက်ရောက်မိကုံးပြောကြတာလားတော်ရုံနဲ့စင်ကာရဲ့အားရကြောင်းကခွေးအဲ့ဒီပေါ်မှာမြန်မာလူမျိုးကြီးရဲ့ကောင်းစီကတွေကိုစင်ကာပူအစိုးရအာဆီယံအဖွဲ့အစည်းနဲ့ကုလသမဂ္ဂအစီအစဉ်ကိုတင်ပြလို့စင်ကာပူပါလီမန်အနာဂတ်ဆင်အခမ်းအနားန
ကျွန်တော်တို့ဘယ်လိုလဲလူခေလုံးလုံးမဖွင့်စားဖို့တောင်းအပ်ရခံနာကိုကောလိပ်ကြီးဟောတဲ့အထံမှာသာမှာဒီတစ်ပတ်ကျင်းပါကြပါရဲ့တကယ်ကိုအားရကြပါပဲအဲ့ဒီအပြင်နောက်ဆုံးသတင်းအနေနဲ့အာဆီယံဆမ်မစ်ဆန္ဒပြပွဲအကြောင်းကိုပြောပြကြပါရစေခင်ဗျာအာဆီယံဆမ်မစ်အကြောင်းများမှာစင်ကာပူကကြီးတက်ခင်းအခမ်းပေးတဲ့လူမဲ့စွာများကသာပွဲကိုအခြားနိုင်ငံကောင်းဆောင်တွေတက်ရောက်ခဲ့ကြလိမ့်မယ်
down by it, yeah? I think not the name, Mr. Dunbarida, Nima Ajero, Asia Sandema, Nana Gaza, Alan, the Nigel Jackson, a season ago, who takes the Matanga and his old guy? Asia, the two Dunbarida, Nima Sura, celebrate to the Kalama with the Marine, who takes the Lord of Nagalayara, eh? Any little net, say Sura and Lord of Nagalabi, people say, Sana, who got you there, Asia and Gaza Nago. ဒီလိုရှိနေမှာ
ဒီလိုမျိုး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 မျ